ကဲကျွန်တော်အာဆင်နယ်တင်ကဒီနေ့ဗီလာဖက်မှာ2-1ဆိုတဲ့ result နဲ့ဒါရှုံးနေခဲ့ရပါတယ်တရီတမက်ရခံနီးမှာနောက်ဆုံးအသေးခွဲကိုနောက်ဆုံးမိနစ်9နဲ့ပဲရှုံးနေခဲ့တာပါဒီနေ့ပွဲရဲ့ဒါ result ကြောင့်ကျွန်တော်ကဒါအခုဆိုရင် Man City ကစားနေတယ်ကျွန်တော်အခုကြည့်ရအောင် 2-0 ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ဒါဒုတိယမှာ Man City ရောက်နေတယ်အဲ့ဒီဒုတိယအသင်းနဲ့ဒါ2မှတ်တာကွာရတယ်ပေါ့နော်ဒီဇင်ဘာကာလမှာ2မှတ်ကွာတယ်ဆိုတာကဘာမှမဟုတ်ဘူးတော့အာဆင်နယ်မှာအခုချိန်မှာနည်းနည်းတော့မဟုတ်ဘူးဒါ pressure စပြီးတော့ရောက်နေပြီဒါနောက်ကနေပြီးတော့ Man City ကလုံးဝ pressure push ကိုပေးနေပါပြီပေါ့နော်ကဲဒီနေ့ပွဲထွက်ပုံလူစင်းရင်းနဲ့တုံးတက်ရမယ်ဆိုရင်ကျွန်တော်အာဆင်နယ်အသင်းရဲ့တိုက်စစ်မှာလူတွေများတဲ့လောက်ပွဲထွက်လာတဲ့လူစီရင်းလေးကနည်းနည်းမှားနေတယ်လို့ပဲကျွန်တော်မြင်မိတယ်ဒါအာဆင်နယ်ကပြီးခဲ့တဲ့ပွဲတွေမှာရခဲ့တဲ့ဒဏ်ရာပြဿနာတွေဒါနောက်တန်းပြဿနာတွေကြောင့်နောက်တန်းရဲ့လူစင်းရင်းကဒီလူပဲထွက်ကမှာမှန်ပေမဲ့ဒါတိုက်စစ်မှာဒါ easy နေရမှာဒါတောင်းမှန်မှာမတူအခအော်မက်တင်နယ်လီဒါမှမဟုတ်အခု trust လည်းဒါပါလာပဲအဲ့လိုမျိုးကစားသမားတစ်ယောက်ထည့်တင်တယ်လို့ပဲကျွန်တော်မြင်မိတယ်။ဘာဖြစ်လို့လဲဆိုတော့ဒါနောက်တန်းကို reach ယူပြီးတော့ဒါကစားသမားတွေထည့်ထားတဲ့အခြေထားမှာတိုက်စစ်ကိုလည်းပုံစံမပြောင်းတင်ဘူးလို့မြင်မိတယ်ဒါကျွန်တော်အမြင်ပေါ့နော်ဘာပဲဖြစ်ဒီနေ့ပွဲမှာထွက်ခဲ့တဲ့ကစားသမားတွေအကုန်လုံးကတော့ဒါသူ့ရဲ့ဒါ position တွေကသူ့ရဲ့ကစားသမားကစားပေါက်တွေနဲ့အတင်းကိုအနိုင်ရဖို့အတွက်အများကြီးကြိုးစားခဲ့တာမြင်တွေ့ခဲ့ရတယ်ဒါပေမဲ့ဒါနောက်တန်းရဲ့ခံစစ်တမ2ဦးဒါဆလီဗာဂါဘရီယယ်မပါတဲ့ effect ကတော့ဒီနေ့ပွဲမှာလုံးဝထင်ရှားကိုမြင်တွေ့ရတယ်ပဲဆိုရမှာပါဒါပွဲစထက်ကအဆုံဘီလာကအာဆင်နယ်ကိုဒါရက်ဆက်တိုက်စစ်ဆင်ပြီးတော့900ဖို့အတွက်ထိုးဖောက်လာတယ်အားနေတဲ့ဘက်ချမ်းကဖြစ်တဲ့ဒါ left back ချမ်းတစ်ချမ်းလုံးကအာဆင်နယ်အတွက်ပထမပိုင်းတစ်ခုလုံးမှာလုံးဝ chemistry မမိဘဲနဲ့လုံးဝကိုပုတ်ထနေလို့ပဲမြင်မိတယ်ဒါနောက်တန်းအားနေတာဖြစ်တဲ့အတွက်ဇူမီမန်ဒီဒီဂနရိုက်စ်မရီနိုဒိုလိုကစားသမားတွေနောက်ဆုံး ODCAT ထိတောင်နောက်တန်းကိုဆင်ပြီးကူနေရတာကြောင့်ဒါတိုက်စစ်မှာဒါ900ဖို့အတွက်တော်တော်လေးပြဿနာကြုံခဲ့ရတယ်ဒါတောင်မှအာဆင်နယ်အသင်းကဒါ short on target တွေအများကြီးရဒါကတော့ခုနလိုဖူမောက်တို့မှာကြည့်ရဆိုရင် short on target ကတော့ဒါရတာတော့တွေ့ပေမဲ့အာဆင်နယ်ရဲ့ဒါ finishing ပိုင်းတွေမှာကနည်းနည်းလေးလိုနေသေးတယ်တစ်ဖက်အသင်းရဲ့ finishing ကတော့ပိုကြောက်ဖို့ကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်အာဆင်နယ်အသင်းကဒါ2-1နဲ့ရှုံးခဲ့ရတယ်ဒီပွဲမှာဒါခဲလာဖီရိုရီပေါ့နော်ခဲလာဖီရိုရီဒီငကိုတိုင်းပဲကစားတာသူ့ရဲ့ position ကဒီ position တိုင်းပဲဒီတိုင်းကိုပဲတိုက်စစ်ကိုလာ900ဖို့အတွက်လိုက်ပါဝင်ပြီးတော့အရှိကိုအလွန်ကျွံတက်တယ်ငကိုဆိုရင်အဲ့ဒီနေရာမှာဆလီဗာဂါရီယယ်ဒီနောက်တန်းဒါနောက်တန်းကိုလုံးဝဖူးကာပါဖြစ်လိုက်တယ်အခုဆလီဗာဂါရီယယ်နေရာမှာဝင်ဆော့တဲ့တင်းဘာနဲ့ဟန်ဂယ်ဖိုင်းကကြတော့ဒါသူတို့ရဲ့ position တော့မဟုတ်ဘူးများကာဗာလောက်ပဲရနိုင်တဲ့အနေအထားမှာအာဆင်နယ်အသင်းရဲ့ဒါတင်းဝေါ်နဲ့ဖောင်ကလုံးဝအောက်သွားတယ်လို့ပဲကျွန်တော်မြင်မိတယ်ပေါ့နော်အဲ့ဒါကြောင့်ဒီ result တွေရခဲ့တာပါဒါပေမဲ့လည်းကန်ဆိုးချင်တာကလည်းဒါပြီးခံနီးအချိန်ပုံနောက်ဆုံးမိနစ်မှာဂိုးရှိမှာဒါအဖြတ်တွေရောတိုက်တာတွေရောအများကြီးပဲရုပ်ရင်းဆိုင်ကက်တွေဖြစ်နေတဲ့ဂျာတဲ့ကမှဒါဂိုးတကူပေးလိုက်ရတာဖြစ်တဲ့အတွက်လုံးဝကန်ဆိုးမှုလို့ပဲမြင်မိပါတယ်ထပ်ပြီးတော့ကန်ဆိုးတာကကျွန်တော်တို့ Cala Fury အဝါကထပ်ပြခံထိတယ်ဒီနေ့ပွဲမှာပြခံတဲ့အဝါက9ကြိမ်တော့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နောက်ပွဲပရီးမီးယားလိမှာခဲလာဖရီမပါလာနိုင်မပါတော့ဘူးပေါ့နော်အဲ့တော့ဒါလုံးဝကိုလူ၄ယောက်ပဲရှိရဲ့နောက်တန်းမှာဒါစကယ်လီဒါဟန်ကပိုင်ဒါပဲတင်ဘာပြီးတော့ဘန်ဝိုက်ဒီ၄ယောက် fit နေပဲဒါနောက်ပွဲပရီးမီးယားလိကိုဒါကစားရမှာဖြစ်တယ်အဲ့အချိန်လေးအတွင်းမှာ14ပါလေးပြန်ပါလာဖို့အတွက်ပဲညှို့လင့်မိပါတယ်ကဲဘာပဲဖြစ်ကျွန်တော်တို့အာဆင်နယ်ကတော့ဒါဘာပြောစောင်းညာတီစပြီဆိုတာနဲ့ဒါပြဿနာစကြုံတယ်လို့ပဲဒါလူတွေပြောတဲ့အတိုင်းပဲဒါအခုနောက်တန်းပြဿနာလေးကိုစပြီးတော့ကြုံနေရပြီဖြစ်ပါတယ်ဒီအချိန်လေးကိုနီးပြကြီးအားတက်တာကောင်းကောင်းလေးဖြည့်ရှင်းပြီးတော့ဒီဇင်ဘာမှာရနိုင်တဲ့လောက်ကိုအမှတ်ကိုဒါစုဆောင်းနိုင်ဖို့အတွက်ပဲညှော်လင့်မိပါတယ်ကဲအားလုံးပဲ come on you ကန်တာပါဒီနေ့တော့